မင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုကပုဂံဖျားရီရဲ့တမိုင်းချောင်းတွေကိုတင်ဆက်ပေးမယ်နောက်ဆုံးဗီဒီယိုလည်းဖြစ်ပါတယ်ကျွန်တော်ရောက်ရှိခဲ့တဲ့ပုဂံဒေတာရဲ့တမိုင်းချောင်းနဲ့ရာဇဝင်တွေကိုအခုကြည့်နေတဲ့ပိသက်တွေအတွက်တင်ဆက်ပေးခဲ့တာဒါနဲ့ဆိုရင်ခုနှစ်ခုမြောက်ဖြစ်သွားပါပြီပုဂံဖျားအများစုဟာတမိုင်းတွေကနာမည်ကျော်ဘုရင်မင်းမြတ်တွေတည်ထားခဲ့တဲ့ဖျားရီဖြစ်ပါတယ်အဲ့ဒီတဲကမှပကံမင်းဆက်တဲကဘုရင်တွေမဟုတ်တဲ့တခြားဘုရင်တစ်ပါးကတည်ထားခဲ့တဲ့ထူးထူးခြားခြားဘုရားတစုရဲ့အကြောင်းကိုဒီဗီဒီယိုမှာတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာအဲ့ဒီဘုရားကတော့တထုံပြည်ရဲ့ဘုရင်မနုဟာမင်းကြီးတည်ခဲ့တဲ့မနုဟာဘုရားပဲဖြစ်ပါတယ်ခင်ဗျာဒီဘုရားကြီးကိုကြောက်သွားတဲ့ဒီတိုင်းခံစားရတဲ့တူညီတဲ့ခံစားချက်တချို့လည်းရှိနေပါတယ်အဲ့ဒါကတော့ဘလို့ပဲလွတ်လပ်မှုတွေအခွင့်အရေးတွေပေးထားပေမဲ့သူတပားရဲ့ထိန်းချုပ်ခြင်းအာနာလူယူခြင်းတွေကြောင့်မွန်းကျက်နေတဲ့မနုဟာဘုရင်ရဲ့ရင်ပတ်အတွင်းကခံစားချက်တွေပဲဖြစ်ပါလေမနုဟာဖျားကြီးရဲ့မိုးမောက်နေတဲ့ရင်ပတ်တော်တွေကပြောလို့မရတဲ့ဇကလုံးတွေကိုမြူသိမ့်ထားရတယ်လို့မျိုးကျဉ်ကျက်လွန်းနေတဲ့အဆောက်အုံတွေကမနုဟာမင်းကြီးဖြတ်တန်းခဲ့ရတဲ့လက်ကျန်ဘဝအချိန်တွေကိုရည်ညွှန်းနေတယ်လို့မျိုးပဲဖြစ်နေပါလေအနန္တမင်းကြီးရဲ့လက်ထက်ပကံပြည်မှာဗုဒ္ဓဘာသာနဲ့ပတ်သက်ပြီးအထွန်းလင်းဆုံးအချိန်ကိုရောက်ရှိနေခဲ့ပါတယ်။အဲ့ဒီအချိန်ကပကံပြည်မှာမြတ်စွာဘုရားရဲ့မွေတော်ဓာတ်တော်တွေရှိလာပေမဲ့တရားတော်တွေဖြစ်တဲ့ပိရကတ်တော်တွေဟာမပြည့်စုံသေးပါဘူး။ဒီတရားတော်တွေကိုလိုချင်တာကြောင့်တထုံပြည့်ရှင်မနုဟာမင်းကြီးစီကိုပိရကတ်တော်များတောင်းယူစေပါတယ်။ဒါပေမဲ့တထုံဘုရင်မနုဟာမင်းကြီးကငင်းဆန်တာကြောင့်အနောဧထာမင်းဟာပကံစစ်တပ်ကိုတထုံအထိချီတက်တိုက်ခိုက်စေခဲ့ပါတယ်။အဲဒီနောက်မှာတော့တထုံဘုရင်မနုဟာမင်းနဲ့သူ့ရဲ့မိဖုရားနှစ်ပါးစလုံးကိုပကံဒေသမှာရှိတဲ့မြင်းကပါရက်ကိုခေါ်ဆောင်လာစေခဲ့ပါတယ်။မြင်းကပါရက်မှာနေထိုင်စေတဲ့အတောတွင်တထုံဘုရင်မနုဟာမင်းကဖျားတယ်ကိုခွင့်တောင်းတာကြောင့်အနောဧထာမင်းကခွင့်ပေးခဲ့ပါတယ်။အဲဒီခါမှာတော့တထုံဘီရင်မနုဟာမင်းဟာသူ့ပိုင်ဆိုင်တဲ့မနောမယလက်စုကိုရောင်းချပြီးတော့မှမနုဟာဖျားကိုတဲခဲ့တယ်လို့သမိုင်းတွေမှာဖော်ပြထားပါတယ်ခင်ဗျာဒီဖျားကြီးနဲ့ပတ်သက်ပြီးသမိုင်းပညာရှင်တွေကြားမှာရောပြည်သူတွေကြားမှာပါတည်ကျင်နေတဲ့အဖြစ်တစ်ခုရှိနေပါတယ်အဲ့ဒါကတော့ဖျားကြီးရဲ့ခန္ဓာကိုယ်အချိုးအစားဟာပြည်သူကပညာရှင်တွေကြောင့်အချိုးအစားမကျနာလာလားဒါမှမဟုတ်မနုဟာဘုရင်ရဲ့ရှင်တွေကခံစားချက်တွေကိုပဲအတိအကျဖော်ပြနေရလားဆိုတာပဲဖြစ်ပါတော့ရခင်ဗျာဟယ်လိုမင်္ဂလာပါ Coin Floss ကနေကြိုဆိုပါတယ်ကျွန်တော်ရဲ့ page မှာ live stream လို့အစီအမံပြတာကြောင့်ဒီနေရာကနေစကားလေးနည်းနည်းလေးပြောခွင့်ပေးပါခင်ဗျာအခုဆိုရင်ကျွန်တော်ပုဂံသမိုင်းချောင်းတွေကိုရိုက်လာတာဗီဒီယို9ခုတိတိရှိသွားပါပြီအဲ့ဒါကပုဂံဒေတာမှာရှိတဲ့ဖရာရီရဲ့သမိုင်းချောင်းတွေနဲ့ရာဇဝင်တွေပဲဖြစ်ပါတယ်အဲ့ဒီဗီဒီယိုတွေဟာလူကြိုက်များသလိုသဘောတူတာရောသဘောမတူတာရောငင်းခုန်တွေဖြစ်ခဲ့ရပါတယ်ဘယ်လိုပဲဖြစ်ဖြစ်အခုကြည့်နေတဲ့ပရိသတ်တွေအနေနဲ့ကျွန်တော်ဗီဒီယိုတွေကနေတစဉ်ပုဂံဒေတာကိုပို့ပြီးစိတ်ဝင်စားသွားမယ်ပို့ပြီးချစ်သွားမယ်ဆိုရင်ကျွန်တော်ဗီဒီယိုရိုက်ကူးရချို့နေပါတယ်အခုချိန်မှာတော့ကျွန်တော်ကပုဂံဒေတာကဗီဒီယိုတွေကိုရိုက်ကူးဖို့မရှိတော့ပါဘူးဒါပေမဲ့တခြားဘယ်ဒေတာကဗီဒီယိုတွေကိုဘယ်သူတွေနဲ့တွေ့ပြီးရိုက်ကူးမလဲဆိုတာကတော့ကျွန်တော်ရဲ့ဗီဒီယိုတွေကိုအားပေးရင်လည်းဆက်လက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ် See you next video